Kabama AIDS yoga being Dutiamia Lu at the Pia Miazon Yoga Ha, TV Sona Yoga Pipare, Dami Me, Dizemala Shianima, Topolare, WHO, Gaba Jamaye Poeti, Seeing Kansa Tea, TV Yoga Go, Tetemma, Kindre, Guta Kemuja, Tatanguya Gose, Naku Nikrega, Kabama Lu Bang, Don't say Chaltanago, Yoga, Piaugain, and Guta Bin and Kere Pien, Shitangule, Tibigani, getting Hangevare. Tabi Mele, TV Sona Yoga Kinsimuma, a cat carry, shiny direct, VOA Drenda, Rosane Scrubble, the Dream People Tarago, Masumia Munga Timbia Bivali Machine. WHO Gaba Jama Yi Pueji, Natang Gogun Yi Sing Kaza de Ya, TV Sona Yoga, Dipe Yi Buhari Ha Amin Tiamni de Suraha, the Dingama, WHO Director Mario Raviglio Nigale, Ayasia Bare. Under this type of condition of treatment of diagnosis of yoga ko kwajan saip pya kudamu pe bi do luna ye naw pai chin ni ko saung chi de WHO ye season ya di yoga chang te sou mu cha sin twa da twi ya ba de yoga ko pyaok kin aw kudat pe nai de nou le mya la da twi ya ba de 2008 khu nit the ma ko lu baw 2 tan 3 thain ko tb yoga pyaok kin aw kudat pe nai ga de lo so ba de HIV bo shi ni de tb vedana shin rue atat an ye po mya de so ra ko le asien khan sa de ma mi maung tho pya tha ba de naw de khu ga ro 2008 မှာ TB ရောဂါကူးစက်သူ၃ပုံတစ်ပုံကအမျိုးသမီးတွေဖြစ်လို့ဒီရောဂါတိုက်ဖျက်ရေးကိုထိတ်တန်းဦးစားပေးပြီးလုပ်သင့်နေပြီဆိုတာကိုလည်းပြောထားပါတယ်။ WHO ရဲ့ TB အဆုတ်နာရောဂါတိုက်ဖျက်ရေးအစီအစဉ်ကို2006မှာစတင်ခဲ့ကြတဲ့အဓိကစိန်ခေါ်နေတဲ့ပြဿနာကြီးတစ်ခုကလည်းရှိနေပါတယ်။ Today we speak about half a million. အခြေခံအားဖြင့်အသုံးများတဲ့TB ဆေးမျိုးစုံမတိုးတော့တဲ့ရောဂါရှင်၅သိန်းလောက်နှစ်စဉ်နှစ်တိုင်းမှာတွေ့နေရပါတယ်။ တမက်ဒီအခြေအနေကိုသတိမပြုမိကြသူထိတိယောက်ယောက်ကုသမှုမရှိသူကအိဒ်ဒဲကကိုးဆယ်ရာခိုင်နှုန်းကျော်ရှိနေပါတယ်။TB ယောဂါဟာလေထဲကတဆင့်ပြက်နှက်ကူးစက်နိုင်တဲ့ယောဂါမျိုးဖြစ်ပါတယ်။ဆက်လက်တောက်သူတွေ HIV ဗိုင်းရပ်စ်ပိုးကူးစက်နေသူတွေခလင်းငယ်တွေနဲ့အသက်အရွယ်ကြီးသူတွေဟာTBယောဂါကူးစက်သေဆုံးမှုမှာဆက်လက်ကလည်းအဓိကအကြောင်းတစ်ချက်ဖြစ်တဲ့အတွက် Tobacco Free Initiative Appointed Director Douglas Batchel Le Pavare. We've had a 74% increase in the number of people around the world now. Ireland, Turkey, and Uruguay, Nangandu Malu. Ajabari, Sato Sandri, Aloniari, Lucy Gardeniarima, Lohua, Silly Matawarajo, Kavadawa, Silly Mune Kindu Ball, Conasale Yaga, and Hulon Tulavare. Da de Gegu, Omni Muba. Tabime, Tilu, Sillingwe, Shushamu, Kinzibu. ที่เอาเดมัวดาริไม่ชะหมัดยะดีในနိုင်ငံတွေလေအများကြီးရှိနေသေးတဲ့ခါကြတော့တရားရာဂိုင်နှုန်း65ရာဂိုင်နှုန်းလောက်ရှိနေတော့မှာပဲ အာရှကတီဘီယောဂါကူးစက်မှုနှုန်းမြင့်တဲ့နိုင်ငံတွေထဲမှာပါတဲ့မြန်မာနိုင်ငံမှာဆိုရင်လေတီဘီယောဂါပျောက်ကင်းအောင်ကူးသတဲ့အခြေခံဆေးဝါးတွေကို2996ခုနှစ်နောက်ပိုင်းပေးနိုင်ဖို့အခြေအနေဟာမရေမရာဖြစ်နေရတယ်လို့ ဒီယုတ်ပြည်ကကုန်ကြစည်ပေါ်ပေါ်နဲ့ထုတ်လုပ်ရောင်းချနေတဲ့ဆံမမီအရေးအသွေးနှိမ်ပစ္စည်းတွေကိုပဲအားကိုးနေရပါတယ်။မြန်မာနိုင်ငံအနေနဲ့စီးပွားရေးဖွံ့ဖြိုးဖို့အတွက်ကြိုးပမ်းနေရမှာဒီလိုဈေးပေါ်ပေါ်နဲ့တင်သွင်းနေတဲ့ပစ္စည်းတွေကိုပိတ်ပင်ပြီးပြည်တွင်းပစ္စည်းတွေကိုအစားထိုးနေရာယူနိုင်အောင်ကြိုးစားနေတာဟာအကောင်းဆုံးနည်းလမ်းမဟုတ်ဘူးလို့မြန်မာစီးပွားရေးပညာရှင်တယော
ဒီနေ့ဒီအချိန်မှာစီးရဲကြတဲ့အတွက်တရုတ်ပြည်ကထုတ်လုပ်တဲ့ဈေးပေါ်ပေါ်ပစ္စည်းညံ့ညံ့တွေကိုပဲသုံးစွဲကြရတာဖြစ်တဲ့အကြောင်းမြန်မာနိုင်ငံကဘောဂဗေဒပညာရှင်ဒေါက်တာဦးမြင့်ကUMFCCI လို့ခေါ်တဲ့ပြည်ထောင်စုမြန်မာနိုင်ငံကုန်သည်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအတင်းကျုံမှပြုလုပ်တဲ့ တရုတ်နိုင်ငံဖွံ့ဖြိုးတိုးတက်မှုနဲ့အင်းကြီးချင်းနိုင်ငံများအပေါ်ကြိုးတက်ရမှုခေါင်းစဉ်နဲ့ဟောပြောပွဲမှာသုံးသပ်ပြောဆိုခဲ့ပါတယ်။အဲ့တော့တရုတ်ပြည်ကစစ်ကြီးခံပေါ်ရရင်ဟောတာဖြစ်ဆိုပြီးတော့ဒီချမ်းတရုတ်တွေချမ်းတရုတ်တွေ
Australia, America, Sare, Pumio Chanare, Nangan Ziguet Rizueno, the young Nangan Ha, Pisi Gangrigo Toby, Zitine Yang Chan Nangjang, Yamatiguro, Ziguen and Tene, Pisigu Puramo, Pumio Zen, Sierre, Dambiriha, Pisi Gangri name a Titan the Lupini Chale, Doctor Umiangat Yosuare. မြန်မာစစ်အစိုးရပေါ်အဓိကထောက်ခံပေးနေတဲ့တရုတ်ပြည်သူသမ္မတနိုင်ငံနဲ့မြန်မာနိုင်ငံအကြားနှစ်နိုင်ငံကုန်သွယ်ရေးကိုတရားဝင်ရောတရားမဝင်လမ်းကြောင်းကပါကြဲကြဲပြန့်ပြန့်ဆောင်ရွက်နေတာပါတရုတ်ပြည်ကနေမြန်မာပြည်ထဲကိုဝင်ရောက်လာခဲ့တာတွေကတော့ဈေးနှုန်းသက်သာတဲ့စားတောက်ကုန်တွေလူအသုံးဆောင်ပစ္စည်းတွေနဲ့ဈေးနှုန်းချူတာတဲ့အီလက်ထရောနစ်ပစ္စည်းတွေပဲဖြစ်ပါတယ် ရန်ကုန်ဈေးကွက်ဖြစ်တဲ့အောင်မြင်မာနိုင်ငံဈေးကွက်အတွင်းမှာပြည်ပနိုင်ငံတွေကတင်သွင်းကြတဲ့စားတောက်ကုန်လူသုံးကုန်အီလက်ထရောနစ်ပစ္စည်းစတဲ့ပစ္စည်းတွေထဲမှာတရုတ်နိုင်ငံတို့ပစ္စည်းတွေဟာ60ရာခိုင်နှုန်းနီးပါးအထိနေရာယူနေပြီးတော့အထက်မြန်မာပြည်တဝိုက်မန္တလေးဈေးကွက်မှာတော့တရုတ်ပြည်ထုတ်ပစ္စည်းတွေတင်သွင်းရောင်းချမှုဟာ 90ပစ္စည်းတွေတဲ့ပါပို့ပြီးဈေးနှုန်းချိုတာတဲ့အတွက်ပိုရောင်းရတာဖြစ်တယ်လို့လဲယူစနာပလာဇာကအဝိထေရောင်းတဲ့ကုန်းတွေတူကပြောပါတယ်တုတ်ပစ္စည်းအများဆုံးပဲရောင်းတာလဲတုတ်ပစ္စည်းအများဆုံးပဲဒါပေမဲ့အများဆုံးတော့ယူရီးယားပစ္စည်းလို့ပြောရောင်းတာပဲဒါပေမဲ့တရုတ်ကတရုတ်ပစ္စည်းနဲ့ဝင်စင်တူအောင်လိုက်လာချက်ချင်းလေအဲ့လိုမျိုးဒီနေ့နဲ့ယူရီးယားပစ္စည်းပေါ်ရောင်းနေတုတ်ပစ္စည်
ဒီနေ့ကတော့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 
ဒီနေ့ကျွန်တော်တို့ပြောပြမှာကတော့ဒီပြည်ရောဂါပျောက်ကင်းအောင်ကုသပေးနိုင်ခဲ့တယ်လို့အစိမ်းအပြေပါဘူးလို့ဒေါက်တာဦးမြင့်ကပြောကြားခဲ့ပါတယ်။ပြည်ရင်းစည်းကွက်မှာတရုတ်ပစ္စည်းတွေကသာဈေးသက်သက်တာတာနဲ့ရတဲ့အတွက်အခြေခံလူဒန်းစားတွေအတွက်အဆင်ပြေနေတာဖြစ်ပြီး တရုတ်ပစ္စည်းဟာအရေးအတွင်းနှိမ့်ကြတယ်ဆိုတာကိုအများစုကလက်ခံထားကြပါပေမဲ့တန်းနိုင်တဲ့ငွေကြေးပမာဏရှိနေတဲ့အတွက်ဝယ်ယူသုံးစွဲနေကြရတာဖြစ်တဲ့အကြောင်းရန်ကုန်မြို့ကန်တွေကပြောပါတယ်။ကောင်းပါတယ်။သုံးစွဲသူတွေအတွက်တော့အဆင်ပြေတာပေါ့နော်။ဒါပေမဲ့တရုတ်ပစ္စည်းကကြကြမကန်ဘူးလေ။ကောင်းကောင်းကြီးပို့တာမဟုတ်တော့ကြကြမကန်ဘူး။ ဒေါက်တာဦးမြင့်ကတော့မြန်မာနိုင်ငံမှာစီးပွားရေးတိုးတက်ဖွံ့ဖြိုးပြီးလူနေမှုအဆင့်တန်းမြင့်မားလာစေဖို့အတွက်ဆိုရင်တရုတ်ပြည်မှာရှိတဲ့အခွင့်အလမ်းတွေကိုမြန်မာနိုင်ငံကိုပြန်လည်ယူဆောင်နိုင်ဖို့လိုအပ်တဲ့အကြောင်းခုလိုအကြံပြုပြောဆိုပါတယ်။တရုတ်ပြည်မှာရှိတဲ့အခွင့်အလမ်းတွေကိုလူနေကြံပြောတာပေါ့။အစိုးရလုပ်ငန်းအဖွဲ့အစည်းတွေအနေနဲ့အပြောင်းအလဲကိုလက်ခံနိုင်စွမ်းရှိပြ
Alung Bawin Nay Aung Lo Sao Nay Zwan Shiyame Lule Dr. Umienga Byo Cha Twa Ke Ba Re Shin.